အားလုံးမင်္ဂလာပါရှင်ကျမတို့ The Mask စင်ကမြန်မာ online platform ကနေပြီးတော့စီစဉ်တင်ဆက်တဲ့ Telenor Presents The Mask Online အပိုင်းတစ်ကနေပြီးတော့ကြိုဆိုပါရရှင်ကျမတို့ဒီနေ့အတွက်ကျမ Jessica ဒါနဲ့အတူမျက်နှာဖုံးရှင်ရဆိုလို့ရှိရင်လည်း studio ရဲ့ရောက်ရှိနေပြီဖြစ်ပါတယ်ဒီနေ့မျက်နှာဖုံးရှင်လေးကတော့ main ကလေးလေးဖြစ်ပါတယ်ချွတ်ချွတ်လလ main ကလေးတယောက်ဖြစ်ပါတယ်ဘယ်သူလဲဆိုတာကတော့ကျမတို့ပထမဦးခဏနေအရင်တော့အရင်ကပြထားတဲ့ဟာလေးနဲ့တောင်နည်းနည်းသိနေလောက်ပြီလို့ထင်ပါတယ်ဒီနေ့အတွက်ကျမတို့မျက်နှာဖုံးရှင်ဘယ်သူလဲဆိုတာခံမှန်းရင်းနဲ့ game တွေကစားကြမယ်ပြီးတော့လို့ရှိရင်ဒီလိုမျိုးကျမတို့ရဲ့ live video ကိုကြည့်ပြီးတော့ပါဝင်ရင်းနဲ့ပဲ Telenor ကပေးတဲ့ mobile data 2GB လက်ဆောင်ရရှိနိုင်မှာဖြစ်ပါတယ်ကဲအဲ့ဒါဆိုလို့ရှိရင်ဒီကနေ့အတွက်မျက်နှာဖုံးရှင်ဘယ်သူလဲဆိုတာကိုလည်းသိချင်နေကြလိမ့်မယ်လို့ထင်ပါတယ်အဲ့ဒါကြောင့်မလို့မျက်နှာဖုံးရှင်ကိုဖိတ်ခေါ်ပါတယ်ရှင်ကိုပြန်လာပြီးမျက်နှာဖုံးရှင်လေးက music လေးလာလို့ရှိရင် shake ဟော music လေးကလာပြီး shake လေးပါအောင်ဟုတ်တုံကဲနောက်ဆုံးအောင်ပို့စီတယ်ဆက်စားလေးလိုက်ဒီမလေးအထောက်ပြီးနေအောင်တော့ကဲဟုတ်ပါပြီကျေးဇူးများကြီးတင်ပါတယ်ရှင်ထိုင်လို့ရပါပြီမင်္ဂလာပါနော်မင်္ဂလာပါဒီပန်းရောင်ဖဲဖွင့်လေးနဲ့ဟဲ့ဒီမှာမျက်ခုံးမွေးရနော် on fleek နော်မျက်ခုံးမွေး on fleek အရန်နေမိုက်နေပြီကဲအခုကျမတို့ပထမဦးဆုံးကစားပေးမဲ့ game လေးကမျက်နှာဖုံးရှင်ဘယ်သူလဲဆိုတာခန့်မှန်းတဲ့နေရာမှာပိုလွယ်အောင်လို့ကူညီပေးမဲ့ game လေးဖြစ်ပါတယ်အဲ့ game လေးရဲ့နာမည်ကတော့10 facts about me လို့ခေါ်ပါတယ်ဒီ game မှာဆိုလို့ရှိရင်မျက်နှာဖုံးရှင်နဲ့ပတ်သက်တဲ့မေးခွန်းလေးတွေ10ခုကိုကျမတို့မေးမယ်ပြီးတော့လို့ရှိရင်မျက်နှာဖုံးရှင်ကညီမလေးကမျက်ခုံးမွေးဆိုင်ရမှန်တယ်ဆိုလို့ရှိရင်အဝိုင်းလေးထောင်ပြီးမှန်တယ်မှားတယ်ဆိုလို့ရှိရင်ဒါလေးထောင်ပြီးလို့ရှိရင်ဘာကြောင့်လဲဆိုတာကိုအမတို့ရှင်းပြမယ်နော်အဲ့လိုမျိုးရှင်းပြပြီးသွားလို့ရှိရင်ဘယ်သူလဲဆိုတော့ပို့ပြီးတော့သိနိုင်မှာဖြစ်ပါတယ်ကျမတို့မျက်နှာဖုံးရှင်ဘယ်သူလဲလို့ခံမှန်းနဲ့မှန်တဲ့အချိန်မှာကျမတို့9ရက်ကိုရွေးချယ်ပြီးသွားလို့ရှိရင် Telenor mobile data 2GB လက်ဆောင်ပေးသွားမှာဖြစ်ပါတယ်ရှင်ကဲဒါဆိုလို့ရှိရင်စကြမှာ Okay ready လား ready ပဲလူတွေရောကိုယ်ဘယ်သူလဲဆိုတော့သိနေပြီလို့ထင်လားဘာမှမမေးရသေးဘူးမသိလောက်သေးဘူးကဲ okay ဒါဆိုလို့ရှိရင်ပထမဆုံးမေးကုန်အနုပညာနာမည်ကအင်္ဂလိပ်လိုပဲဟုတ်တယ်လားဗါလဲမမလုံးမပါဘူးလားဒီမှာလုံးမပါဘူးဟုတ်လားအင်္ဂလိပ်နာမည်ကြီးပဲအော် Elizabeth Harley အဲ့လိုမျိုးပဲokay ဟုတ်ပြီကဲနောက်တစ်ခါကျတော့ TV series တွေမှာတဲ့တခါမှတရုပ်မဆောင်ဘူးတဲ့Yes sorry အော် yes အော်တရုပ်ဆောင်ဘူးတဲ့အော်တရုပ်ဆောင်ဘူးတဲ့တရုတ်မဆောင်ပါသေးဆောင်ပါတရုတ်မဆောင်ဘူးတာမှန်တယ်အော် okay အဲ့ဆိုရှင် no ပေါ့တရုတ်မဆောင်ဘူးပေါ့တိလားเนาะအဲ့လိုပြောတရုတ်မဆောင်ဘူးဆိုရင်ဟုတ်တယ်လို့ပြောအောင်မဟုတ်ပါမဟုတ်ဘူးမဆောင်ဘူးပဲပြောတာအဲ့တော့က no ဘာလို့မဆောင်ဘူးတာလဲရုပ်ရှင်လေးချလေရိုက်တော့မှဆိုဒါပေမဲ့ကိုဗစ်ဖြစ်သွားတော့ခဏနားထားဟုတ်အဲ့ဒါတော့ okay ဒါပေမဲ့ရိုက်ဖို့တော့အစီအစဉ်ရှိရ okay TV series ကဟာ TV series လည်းမစားမမေးတော့မင်းဖြစ်သွားအောင်เนาะတော့ကြာကဲနောက်တစ်ခုကကြတော့ငငယ်ကတဲ့နိုင်ငံခြားမှာကြောင်းတက်ပြီတဲ့ဟုတ်တယ်ဘူးတက်ဘူးငငယ်ကြောင်းမတက်တာလေသမီးရတယ်ဟုတ်တယ်ဘယ်မှာလဲဒီရန်ကုန်မှာပဲတက်တာဒါမှမဟုတ်ရှင်နယ်ပယ်မြို့ပါလေဒီရန်ကုန်မှာပေါ့နယ်မှာတဝယ်မှာတက်တာတဝယ်မှာတက်တာတဝယ်သူလေးပေါ့အဲ့လိုမျိုးဆိုလို့ရှိရင်စကားဝယ်တဝယ်သူတွေကဘယ်အလုံးတွေဝဲတာလဲပြောတာလေတော်တော်များများတော့စကားပြောတာမဝဲဘူးလို့ပြောကြတယ်တည့်ရလူပဲတည့်ရလူနည်းစုလောက်ပဲတည့်ရပါဟုတ်ကွာရှမ်းပြည်နယ်တို့ဘာလို့ဆိုလို့ရှိရင်သူတို့ကကွာဗာလဲဟိုဗာလဲခရယ်ရခေါက်ရယ်ဆိုတော့မပြီးဘူးတိလားအမတငယ်ညစ်တယောက်ဆိုလို့ရှိရင်ပြောတာဟာတဲ့ဗာလဲရှိပါလို့တဲ့ဖင်ကုန်းတာတဲ့ဖင်ချသွားတယ်တို့အဲ့လိုမျိုးဖြစ်သွားတာတိလားဖင်ချတာသူတချို့ကကြမ်းတော့ဖင်ချသွားတယ်တဲ့အဲ့ဒါစကားမပြီးတာလို့ပြောနေတယ်ရှိတယ်ဒီမှာလေးကအဲ့လိုချင်းနေစိုးပေါ့အဲ့လောက်ထိတော့ချင်းနေမှာโอเคကဲနောက်တစ်ခုကကြတော့အတိတ်ကတဲ့ relationship တွေမှာတဲ့ကောင်းတဲ့အမှတ်တရတွေရှိတယ်တဲ့မရှိဘူး no မရှိခဲ့ဘူးမရှိခဲ့ဘူးဟာအဲ့ဒါဆိုရင် relationship တွေတခုမှမအောင်မြင်ခဲ့ဘူးလားမကောင်းဟုတ်လားယောက်ျားဘာလို့ပြောစားတာမကောင်းယောက်ျားမကောင်းကျွန်တော်သိနာအောင်ဆိုတာပြောလိုက်တော့မှာမကောင်းဒီ season ပြည့်တက်ပြောမယ်မနေရောမကောင်းတာကြုံခဲ့တယောက်ပါပဲဒါပေမဲ့ဟုတ်လားအမလည်းတယောက်ပါတယောက်ကြုံခဲ့တာတိတ်အမလည်းမကောင်းဒါပေမဲ့ခုကတော့အရန်ကောင်းသွားပြီကောင်းတော့တောင်းလိုက်ကြည့်ကြအဲ့လိုဖြစ်ပါတယ်မကောင်းလားခံလိုက်ရလားလားသူရီခွဲသွားတာလားကိုအဲ့လိုပြောတာဟုတ်လားအဲ့လိုလည်းမဟုတ်ပါဘူးမဟုတ်ဘူးလေဒါမကောင်းပေါ့နော်သူကစိုးတယ်ယူကျမပြောလိုက်လို့ရှိရင်ဘာစက်စားမလွတ်မှာဆိုလို့မပြောတော့ဘူးเนาะနောက်မှနောက်ကျမှကြိတ်ပြီးလက်ထိုးပြီးပြောရမယ်နောက်တစ်ခုကကြတော့တချင်းကောင်းဆိုတတ်တယ်တဲ့ဟာလားတကယ်
ဒါပေမဲ့အဆိုးတော့မဆိုတတ်ဘူးလေဒီတိုင်း အမောဒါမဲ့ကွာ ကီမကြောင်အောင်တော့ဆိုတတ်တာ ကီတွေမကြောင်နေပြီးတော့ အဲ့လို ကြောင်လောက်ကိုကြိုက်ဆုံးချင်းလေးကြောင်ဆိုတော့အမခါနာမဟုတ်ဘူးဒီမှာလေးဆိုတာ အဲ့ဒါဆိုရင်နီနီခင်ကိုဆိုပြမယ် မနီခင်ဆောင်တော့ကြောင်စားတာโอเคကဲဆွဲ You are the one who makes me feel thank you baby just stand by me ဟိုအဲ့ဒါဆိုရတာလို့ဒီလိုမှန်တယ်နော်တော်တယ်ဒီလေးအန်ကယ်ကတော့ yes ပါနော်အန်ကယ်ကတော့ yes တဲ့နောက်တစ်ခုကကြတော့ model တော့မလုပ်ဖြစ်ခဲ့ရင် makeup artist လုပ်မယ်တဲ့ဟုတ်လား အရင်စိတ်ဝင်စားတဲ့အလုပ် ဟုတ်လားအဲ့ဆိုကို make up ကကိုပြင်လာပန်းလေးရပါလေဟိုအောက်မှာမျက်နှာဖုံးအောက်က make up တွေပါဆိုကိုပြင်လာလားတချို့ပွဲတက်တွေဆိုကိုယ့်အကုန်ပြင်တယ်စပင်းတွေရော make up တွေရော photo shoot တွေပါရိုက်ရင်ရောဒီကတော့အကျွဲတဲ့ photo shoot ဟုတ်တယ်ကိုယ့်ကိုပြင်တာများဝါသနာပါတာပေါ့တင်သားတွေပါဖွင့်ဖို့ရှိလားနောက်လာတက်လေးဖွင့်ကဲနောက်တစ်ခါကျတော့မိကုန်းကျမတို့၄ခုပဲကျမတော့တယ်ဒီသသမမြောက်မိကုန်းကကျတော့ကိုဗစ်မဖြစ်ခင်နဲ့နောက်ဆုံးထွက်ခဲ့တဲ့ခရီးရတယ်ဥရောပဘက်ကိုတဲ့နော်ရောက်ဘူးလားဥရောပမြောက်ဘူးသွားကျင်နေရရောက်ဘူးသွားကျင်တယ်လားသွားကျင်တာအတူတူသွားမယ်သွားမယ်နော်မန္တလေးလောက်ပဲအဲ့လိုမျိုးဖြစ်တာပါဒီကအဲ့တော့နောက်ဆုံးထွက်ခဲ့တဲ့ခရီးရပဲပါလေဘန်ကောက်ကိုသွားမယ်လားဘာသာလောက်တာလဲရိုက်ဖို့လုံးဝနဲ့သွားတာလားဒီတိုင်းအပျော်သွားတာလားဟုတ်တကယ်ချင်းနေနဲ့အပျော်သွားတကယ်ချင်းနဲ့ပြောသွားရင်ဘာမှမလုပ်လဲဘာလုပ်လဲဆိုရင်မင်းကလေးဆို shopping ကတော့ shopping ရထွက်တယ် shopping ပြီးအဲ့လိုပဲမြို့ထဲမှာရှောက်ပြီးတော့လမ်းလေးရှောက်တော့အရှောက်ဒီလမ်းမေးမှာရောင်းတဲ့စာလေးတွေဝယ်စားတာလေးတွေပိုးလို့ပါလို့လေအဲ့ဒါပြီးရင်ဓာတ်ပုံရိုက်တယ်အင်ကြီးအများကြီးထည့်သွားတယ်လွယ်ကြီးထဲကိုပြီးတစုံပြီးစုံရိုက်ပြီးရိုက်ပြီးတယ်လို့အဲ့လိုတကယ်ချင်းတွေတယောက်တစ်လဲရိုက်တာဟုတ်လားဒါပေမဲ့တော်ရောတကယ်ချင်းတွေရိုက်တာလှတယ်ကို edit ပြန်လုပ်တာလားဟုတ်တယ်ဘာလို့ဆိုဓာတ်ပုံတွေအရန်လာတယ်အမကြည့်ကြတော့လေအဲ့ဒါကဲအခုဆိုလို့ရှိရင်အမအကုန်လုံးစဉ်းစားနေတော့ပြီဟာဘယ်သူဓာတ်ပုံရန်လာရဲဆိုသူလဲအဲ့လိုမျိုးလေးပြတ်သူကဓာတ်ပုံကတော့အရန်ကိုရိုက်တယ် share ရိုက်တာသူက photo shoot ကနေတိုင်းတယ်သူကကျန်းတယ်အဲ့ဓာတ်ပုံရိုက်လို့ဆိုတော့လေတော်တော်အားကုန်တယ်ဒီလားအမဆိုမရက်နိုင်ဘူးအဲ့လိုမျိုးအဲ့ဒါမလို့ကဲနောက်တစ်ခုကကြတော့ Facebook account နဲ့ပြတ်ဘူးတယ်တဲ့ yes ဘယ်လိုပြတ်သွားလဲဟက်ခံလိုက်ရဟုတ်တယ်ဟုတ်လားဟုတ်တယ်အဲ့ဟက်ကားရတယ်ဘာဖြစ်ရှင်တာလဲသူတို့ကအဲ့လိုပြောလိုက်ကောအမကျွန်မအကောင့်ကိုရင်ဟက်တာသေရောဟဲ့ကိုခါကျွန်တော်တို့ဘက်ရောက်တော့တတိထားဆိုတာဝင်နေဟက်တာအဲ့တော့ဟက်ခံလိုက်ရတာလားအဲ့တော့ဘာပါသွားလဲဘာပါသွားလဲဆိုအကောင့်ပါသွားပါဘောဩဘုံလေးလာတည်ရတခြားပါသွားတခြားပါသွားလဲတခြားတော့သိပြီဟိုပတ်စံလေးပါသူများကိုလိန်တာလို့အဲ့ဒါတော့မပါဘူးမပါဘူးဒီတိုင်းပဲအကောင့်ကြီးပဲပါအဲ့တုန်းကအကောင့်ကတော်တော်များများ followers တွေပါတော့ရှိတယ် followers တွေဟိုအပြန်မရလိုက်ဘူးလားလောကမရဘူးအဲ့တော့ဘောက3ညနေပြန်စားရတာပေါ့အခု3ညနေစားဟုတ်လားနားလိုက်တာဘောကအမလီကျမသာဆိုရှင်ထိုင်ကုန်ပါသိလားဘာလို့လဲဆိုဒီဟာနဲ့လေအလုပ်ကကိုကလုံနေရဆိုတော့အဲ့လိုပါသွားလို့ရှိရင်3ညနေပြန်စားတာမလွယ်ဘူးလေဟုတ်တယ်တမျိုးလိုက်တာကြည့်ကျမမဟတ်ပါနဲ့ပတ်စံလို့ကျမပြပါမယ်ကဲနောက်တစ်ခုကကြတော့ Facebook ပေါ်မှာတဲ့ products တဲ့10မျိုးထပ်ပို့ပြီးတင်ဘူးတယ်ဟာကျန်းလိုက်လား10မျိုးလို့ပြောတယ်အစင်းမျိုးဆိုတော့ကြော်ညာပေးတာ10မျိုးမကြော်သေးဘူးမကြော်သေးဘူးဒါပေမဲ့အဲ့လိုမျိုးကြော်ညာတာများတယ်ဘယ်ဟာတွေနဲ့မေးလို့ရှိရင်လူတွေသိသွားလိမ့်မယ်မေးတော့ကဲနောက်ဆုံးမေးခွန်းတစ်ခုနာမည်ကြီးရဲ့ celebrity တယောက်ထုတ်တယ်တဲ့ပစ္စည်းကြော်ညာတစ်ခုကနေတဲ့ကိုလူတွေစပြီးတတိထားမိတာတဲ့ဟုတ်တယ် yes ဟိုမှာပါလားဟိုမှာပါဟုတ်လားအဲ့လိုမျိုးလား okay အဲ့လိုဆိုမှညီမလေးပါတယ်လားဟုတ်တယ်ပါတယ်အေးဟုတ်တယ်အဲ့နာမည်ကြီးဆိုလို့ယူတော့မပြီးတော့ဘူးပစ္စည်းလေးဘာပစ္စည်းလေးလဲဆိုတာနည်းနည်းတော့ပြပြလို့လားပစ္စည်းကတော့ main လေးရမ်းကြိုက်တဲ့ပစ္စည်းလေးပေါ့ lipstick လေးရဖြစ်อ่ะ yes okay ဟုတ်ပြီအဲ့ဒါဆိုလို့ကဲဒါတော့ဆိုလို့ရှိရင်လေညနေဖုံးရှင်ရဲ့ fan တွေဆိုလို့ရှိရင်ဘာလဲဆိုတာသိနေတော့ပါပြီမဟုတ်ရင်တော့မှတော်တော်များတော့ရိတ်မှတော့ခမန်းမိနေလောက်ပြီဖြစ်ပါတယ်ဒါပေမဲ့အခုတော့ချက်ချင်းပြီးတော့ညနေဖုံးချုပ်ပြီးဘာလဲဆိုတာမပြောပြပေးပါဘူးကျမတို့ခဏနေကြလို့ရှိရင်ဘုံဘင်း question တွေစော့ပြီးသွားလို့ရှိရင်တော့ညနေဖုံးရှင်ဘာလဲဆိုတာကျမတို့ပြောပြသွားမှာဖြစ်ပါတယ်ကဲအခုခဏ break ယူမယ်ပြီးသွားလို့ရှိရင်ကျမတို့ဘုံဘင်း question တွေနဲ့အတူတူပြန်လာခဲ့ပါမယ်ရှင်ချက်ချင်းယူ 300KD ရင်ကုန်စရာပိုဒေတာဆုလက်ဆောင်တွေရယူဖို့ Telenor ရဲ့ Share ရှိ Plan 1500မှတ်ကို1599ချက်တင်နဲ့ My Telenor မှာဝယ်ယူပြီး Mass Singer လေးနဲ့အတူ Share ရှိလိုက်ပါ
လုံးပဲကျမတို့ The Mask Online ဒုတိယပိုင်းလေးရတယ်ပြီးတော့ပြန်လဲကြိုးဆိုပါရယ်အခုကျမတို့ bombing question လေးတွေစေးထုတ်မဲ့ question လေးတွေဖြေရမှာဖြစ်ပါတယ်ဒါကတော့ဘာလဲဆိုတော့ညီမလေးဒီပုံထဲမှာမေကွန်း10ခုထည့်ထားတယ်9ခုကလွယ်တယ်9ခုကတော့ bombing question စေးထုတ်မဲ့မေကွန်းတွေခတ်တယ်ဒါပေမဲ့ညီမလေးရဲ့ကောင်မမှုဒီညီမလေးရဲ့9ခုပဲနိုင်ရမှာအဲ့တော့လွယ်ကရန်စာတာတက်နေရဆိုလို့ရှိရင်9ခုကရန်လွယ်သွားနိုင်တယ်သိလားဒါပေမဲ့ကြာနေရဆိုရင်တော့9ခုကရန်ခံနိုင်တယ်အဲ့လိုမျိုးပေါ့နော်ကဲဒါပေမဲ့အဲ့တော့ညီမလေးရဲ့စာတာတက်နေလားကြာနေလားဆိုတော့ပထမဆုံးအမတို့ဘာနဲ့စမ်းမလဲဆိုတော့အမတို့Telenor လေးနဲ့မအောင်စမ်းကြမယ်နော်ဘလို့စမ်းမလဲဆိုတာ Telenor မှာအခု share shake ဆိုတာလေးရှိတယ်။ तू က mobile data အမတို့ဝယ်ပြီးသွားပြီဆိုတာနဲ့ shake ခိုင်းတယ်။ shake ခိုင်းပြီးသွားလို့ရှိရင်အမတို့က gigabyte လက်ဆောင်ရတာ။အဲ့တော့အမကတော့အမြင့်ဆုံးဝယ်တယ်။ဘာလို့လဲဆိုတော့ကျမအစင်တန်းမြင့်တယ်။အစင်တန်းမြင့်တဲ့တော့ကျမအမြင့်ဆုံးအများနဲ့ package တွေကျမအမြင့်ဆုံးပဲဝယ်တယ်။1500 megabyte ကိုအမတို့ကကွာ1599ကျပ်ကြတယ်။ဒါပေမဲ့အမတို့က up to 300 gigabyte ဒီမှာတော့နိုင်တယ်အဲ့တော့ညီမလေးကောင်အမဆမ်းမိမယ်အမဘာလို့ဆိုတော့အမခါချင်လို့အမပေးတာနော်အဲ့တော့အမဒါလေးဝယ်လိုက်မယ်1500 megabyte လေးဝယ်ပြီးဘိုင်းနှောင်းမယ်ရှစ်ခမ်းပြီမစိုးပါဘူးကျွန်တော်ဟိုတနေ့ကတော့ရတာများတယ်ဒါပေမဲ့ဒီကနေ့ကတော့အခုကတော့200 megabyte ဒါပေမဲ့1500ဝယ်တာမှာ200ရတယ်ဆိုတာလေနဲတော့မနဲဘူးလေမပြောဟုတ်တယ်မအဲ့တော့အဲ့လိုမျိုးလေးတွေရှိပါတယ်လို့အဲ့တော့ညီမလေးကန်ဟိုအလဲအလက်လောက်ရှိတယ်ညီမလေးကန်အလဲလောက်ရှိတယ်အဲ့တော့စဉ်းစားဖြစ်ပြီလားဒီထဲမှာအရန်နေတော့အရန်နေအိမ်ကြီးရတယ်ဟိုဖြစ်တယ်ခါရမှတ်ပြီးတော့ဒီထဲမှာမကြည့်နဲ့နော်လက်ကလေးနဲ့ပဲဒီလိုနားနိုင်လိုက်နော် Okay ကဲ ready နော် ready ရောမြင်ရလားပြီပါနည်းနည်းလေးတော့ကုန်းရမယ်ညီမလေးရှိလေးဟိုလေးနိုင်ကဲပုံအမတော့ရွေးတော့ရွေးတယ်ဆိုတော့ရအဲ့လိုနည်းနည်းတော့ရွေးတာမှန်တယ်ဘာလို့ကျွန်တော်ကြောက်သွားဘုံလေးရတယ်လေကဲပထမဆုံးနဲ့တိတ်တခိုးအချစ်တဲ့အတွေ့အကြုံလေးပြောပြပါတဲ့ဘယ်သူလဲသူပါတဲ့တိတ်တခိုးအချစ်နော်တိတ်တကိုးချစ်လားတိတ်တကိုးချစ်အတွေ့အကြုံလေးပြပြပါမင်းသားရွေးရှိရတယ်နော်ဟုတ်ဒါပေမဲ့ချစ်တာပေါ့ဒီလားတကယ်ချစ်တာချစ်လိုက်တာသူကအဲ့လိုမျိုးဖြစ်တာလေမင်းသားကိုကြိုက်တာဒါကြိုက်တာပေါ့ဒီလားဒါမင်းသားမဟုတ်ပဲနဲ့တိတ်တကိုးချစ်ဒါမင်းသားလည်းဖြစ်နိုင်တာပဲလေကိုချစ်ရတယ်သူကလေဟုတ်တယ်မင်းသားပဲရှိရမင်းသားဆိုတော့ဗာလဲမာရီယိုအရန်ကြိုက်တာအော်မာရီယိုဆိုတာထိုင်းရသူ့အရန်ကြိုက်တယ်ထိုင်းရတယ်ဟုတ်တယ်ထိုင်းရတယ်တိတ်တကိုးချစ်တာအဲ့ဆိုရင် तू ကသာလာပြီးတော့ကိုနဲ့ဒိတ်ကလေးဟာအရန်ပေါ့အဲ့ဒါလေတိတ်တခိုးရရမ်းနေချစ်တာအရန်ပေါ့ကိုရချစ်တယ်ဘယ်တော့ကြာပြီလဲသူချစ်နေကြာပြီ तू ပြီးမှစပေါ်ရဲပြီးမှတည်းကကြိုက်တာခုလက်ကြည့်ပဲအရင်ကြိုက်တာလားโอเคအဲ့ဆိုသူတိတ်တခိုးချစ်ကကျမတို့ဒီမှာလိုက်ပြီးတော့ဆက်ဆုလို့မရတော့ဘူးမင်းသားဆိုတော့ဘာမှတော့တိတ်တော့လုံးလို့မရအောင်ဖြစ်သွားတယ်အဲ့ဒီလိုရှိတယ်ကဲနောက်တစ်ခုရွေးတာလေတော့ရွေးတယ်သူကပြီးတော့ဟုတ်တာလည်းမဟုတ်ဘူးမဟုတ်ဘူးနဲ့တူပါတယ်ဒီခါကတော့ရိုး question လေးဖြစ်ပါတယ်။အော်တဲ့သိရတဲ့သတင်းအမှန်မဟုတ်တဲ့ကောလာဟာလာတွေကအရေးအဆုံးပဲ။အဲ့တော့ညီမလေးနဲ့ပတ်သက်ပြီးတော့ထွက်တဲ့ကောလာဟာလာတွေမှာအမလေးဟဲဆိုပြီးတော့ဒီလိုက်ရတာမျိုးအဲ့ဒါရှိတာအဲ့လိုအရန်ကြီးရတော့မရှိဒါပေမဲ့ဟိုနည်းနည်းဟာတာကိုစိတ်ထဲမှာဟာတာလို့ချင်တာတခုပေါ့နော်အဲ့ဘာလဲဆိုတော့ရီရဟာဆိုရင်တော့ကိုထင်တာပေါ့နော်ဟာတာပေါ့ဘာလဲဆိုရင်ညီမလေးတို့ကတော့ရီရတယ်သူများညီမတို့ဟုတ်တယ်ညီမတို့ကအရင်ရီရတယ်ဘာလဲဆိုရင်weight ချတဲ့ post ခုတင်မှုတယ်motivation အနေနဲ့ပေါ့နော်ဒါ main ကလေးတွေအတွက် motivation အနေနဲ့တင်မှုတယ်ကိုကတော့အဓိကရည်ရွယ်ချက်က motivate ရအောင်တင်လိုက်တာပေါ့နော်weight ချတဲ့ဟာဟိုခက်ခဲတယ်ဆိုပေမဲ့ဟိုကိုတကယ်လုံနိုင်လို့ရှင်ဖြစ်တယ်ဆိုတဲ့ဟာမျိုးအဲ့လိုရည်ရွယ်ချက်နဲ့တင်တာဒါပေမဲ့ဘယ်လိုတွေဖြစ်လဲဆိုတော့တလွဲတွေ comment တွေတွေ့ရပါတော့ဘယ်လိုလဲဆိုတော့sponsor ရသွားလို့အရန်လှသွားဘာမှမဆိုင်ဘူးအဲ့လိုမျိုးအဲ့ဟာရဟိုအရန်ရည်ရလို့ထင်တာပေါ့ဒီလောက်ကိုတက်အဲ့လိုကိုပြောချင်တဲ့ message နဲ့သူတို့ပေးသွားတဲ့ comment ရအဲ့လိုတလွဲစီလမ်းရအဲ့လိုဖြစ်နေရောအဲ့ဒါဟာတာလေးရရှိရမသားဆိုဓာတ်နဲ့လိုက်ခုတ်ပါဟဲ့ပေါ့ကိုလည်းကိုကကျွန်တော်ကြိုချွေးနေရင်းနေတကယ်ချွေးနေရင်ကြိုးစားထားလေဟုတ်တယ်ဘယ်နှပေါင်ကြောက်ပါလဲညီမလေးရင်တော့ပြပြလေးဆိုတော့မသိတယ်ဒါပေမဲ့ညီမလေးဝေးချလိုက်တယ်ဆိုတော့လည်းတည်းဒါပေမဲ့ဘယ်နှပေါင်အထိချလိုက်တာလဲချရတာဆိုရင်တိတ်ဆက်စချင်းချ140ပေါ့140ကနေပြီးတော့140ညီမလေးကဘယ်လောက်လောက်ဝါခဲ့တာလဲဆိုတော့140ကနေပြီးတော့119ကိုချအဲ့လိုမျိုးဆိုတော့အရင်ကြီးတော့လဲဟောဖြစ်ပါဘူးဒါပေမဲ့ပြည့်ရလို့ဝါရလို့ခံစားရ114လောက်ပဲရှိတော့တယ်ချလိုက်တာ119 yes အဲ့လာနေပေါ့လုံးဝရမ်းအောင်အသေးလေး gym နဲ့သွားရတယ်ဒါရလည်းလောက်ရှော့ရတယ်ဘယ်နှစ်လလောက်အဲ့ဒါကြာလဲလို့ဒုက္ခခံလိုက်ရတာဟ
ဟိုလောက်ပဲရှိမှာ2လလောက်ပဲရှိမှာ2လအတွင်းမှာပတ်ဆက်ကိုချပေးရလားဟာတော်လိုက်တာညီမလေးရဲ့အမဒုက္ခပဲအဲ့ဒါမျိုးအဲ့ဒါဒါ inspirational ကွာတိလားအဲ့ဒီဥစ္စာကိုလာပြီးတော့ sponsor ရလူတွေကလေတိလားသူတို့ကလေအချုပ်လူတွေကချုပ်လူအဲ့လိုမျိုးဝင်ပြောရတဲ့ကလုံးမရှိအကင်မရှိအဲ့ဒီတော့တန်းရှာနေတယ်ဒါပေမဲ့တားကုံသွားပြီသူတုတ်တာပြေးသွားပြီအဲ့တော့သူများတွေကိုလိုက်ပြီးတော့အဲ့လိုမျိုးရှော့ပြောနေအမလည်းတိတ်အမိကတာပဲဘာလို့လဲမသိကိုလုပ်ပါလားသိလား inspirational ဖြစ်အောင်လို့ဒါမျိုးလုပ်ပေးနေတဲ့ဥစ္စာကိုဘလားရလာပြီး sponsor ရအောင်ဆိုင်လို့မဆိုင်ဘူးကွာသိလားအဲ့ဒါပြောတကယ်စစ်ကုန်တယ်ကဲတော့ပြောနေတော့ကျွန်မထိုင်နောက်ခုမညီမလေးအမစိတ်လျှော့ကျွေးလိုက်ပါအောင်မကြီးစိုက်တော့ယူ900တော့မကဲဒီနေ့ဘောရမ်းမဲချရမ်းဝမ်းနေဝါးကျွန်တော်ဝိုင်းညီမလေးကဲနောက်တစ်ခုတင်းတဲ့ like အများဆုံးရဘူးခဲ့တဲ့ post တိုင်တာတဲ့ဘာကြောင့်ရလဲတဲ့ post ကို post နည်းလေးတင်ပေးပါတယ်အော်ကျွန်မကိုတင်ပေးရမှာကျွန်မတင်ပေးရမှာ like အများဆုံးရခဲ့တဲ့ဟို post တစ်ခုပေါ့ကွယ်သိလားတင်ခဲ့တဲ့ post က like အများဆုံးရခဲ့တဲ့ post မှာဘလို့ acting လေးတွေဘလို့မျိုးလေးတွေလုပ်ခဲ့တယ်ပေါ့တယ်လို့မျိုးအဲ့ဒါပြောမယ်ဆိုရင်ဟိုကအဲ့ weight ချတဲ့ဟာပဲ like အများဆုံးဟုတ်လားအဲ့ဒါဆိုလို့ရှိရင် weight ချအောင် diet ထိုးလေးကျွန်မလုပ်ပြပါကျွန်မလိုက်လုပ်အဲ့ဒါဆိုတော့အများဆုံးဟုတ်တယ်အများဆုံးရတယ်ဟုတ်တယ်လုပ်ပြအောင်เนาะအဲ့ဒါကျတော့ဟုတ်တယ်ကို host ကိုပြောတယ် weight short ပါတဲ့ okay လို့အဲ့တော့ဒါကြောင့်လုပ်ပြလို့ဘယ်လိုရမလဲဘာတွေလုပ်လဲဆိုတာပဲကျွန်တော်ပြောပြလိုက်ပါလားအဓိကဘာကိုခင်းရတာလဲအဓိကဟိုပါပေါ့နော်ဝါတဲ့ဟာ short ညီမကဘယ်လို short လဲဆိုရင်ထမင်းမစားဘဲနဲ့ short တာထမင်းမစားထမင်းအဖြူမစားဘူးပြီးတော့ fast food တွေမစားဘူးအဲ့လိုမျိုးနောက်ဟိုတကြားကြီး short อ่ะပေါ့အဲ့ခါကျရင်တော့တော်တော်လေးကြာပြီးတော့ဟိုကာဒီယိုဆော့တယ်အဲ့ပေါ့ကာဒီယိုနဲ့ဒိုင်ရက်နဲ့အဲ့လိုမျိုးမပိန်လဲနေပါစေတော့တော်ပြီတော့အချိန်နေမကောင်းဘူးအဲ့ဒါတနေ့လဲတရားမှာပဲဒါအပုတ်ကောင်ရုပ်ဆောင်ပဲဝါလည်းပဲမှတ်လိုက်တော့အဲ့လိုပဲတတ်မှတ်လိုက်ပြီကျမကတော့ကဲနောက်ခုဆိုတော့ခဏဒီညဒီမှာကြာနေမှနိုင်ပြီကဲရနိုင်တော့ရွေးတယ်တော့အရန်ပြီးဟုတ်တာလည်းမဟုတ်ဘူးရှိမှာအောက်ကနေယူရပေါ်တင်ပြီးအောက်ကနေပြန်နိုင်တာဟာယူပါဖြစ်နေယူကဲဟုတ်ကိုစားပြုတဲ့စကလုံး3လုံးငါတဲ့ကိုစားပြုတဲ့စကလုံး3လုံးโอเคမဆိုရှင်sexy intelligent အဲ့လကစားမဟုတ် active ဆဲတာမှာ active ပြီး emotional emotional ဖြစ်တယ်လားအရင်ထိခိုက်လွယ်တယ်ပေါ့ sensitive တော့မဟုတ်ဘူး emotional okay attractive ညနေဖုန်းနဲ့တော့ကျွန်မဒီလိုလှနေတာကိုပဲကြည့်ရဲဟုတ်လား emotional ဖြစ်တာလားတခုဆိုငိုလွယ်တယ်အဲ့လိုပြောလားဟုတ်ခံစားလွယ်တာပေါ့ခံစားလွယ်တယ်အဲ့လိုပြောရင်လည်းအရန်ပြောစိတ်တက်ကြအရန်ကြအဲ့လိုမျိုးအရန်အတက်ကြအရန်မြန်တယ်အတက်ကြအရန်မြန်တာလားအဲ့လိုမျိုးokayကဲဒါဆိုလို့ရှိရင်ဒါတော့ဆုံးတစ်ခုလားမသိကြပါဘူးသူတို့ကဲနောက်ခုကဲဟုတ်ပြီyes နောက်ဆုံးပိတ်အိမ်နဲ့လွယ်ဘုံလေးနဲ့ကျမတို့ကြပါတဲ့ကဲနောက်မယ်ဟိုနာဖြေရဖြစ်မှာပဲတင်သားတဲ့အကယ်ရေးတဲ့တင်အရန်ကြွေရတဲ့ကောင်လေးနဲ့တဲ့အချိန်တနာကြီးအတူနေခွင့်ရခဲ့မယ်ဆိုရင်ဟဲ့နေလေတဲ့ဘာလို့လဲနေခွင့်ရခဲ့မယ်ဆိုရင်လည်းအဲ့ဒီတနာကြီးချိန်တင်မှာတင်မာရီလုပ်လဲချိန်ကုန်ဆုံးခွင့်ရမယ်ဆိုရင်ပေါ့ကွာတနာကြီးချိန်ရမယ်ယူမာရီယိုနဲ့တနာကြီးချိန်ရတယ်အရန်ပေါ့ယူပါလို့မယ်တနိုင်သူနဲ့ကားပတ်စီမယ်သူကကားစီရအရန်ကြိုက်တယ်ဘာလဲမိုးဖွင့်ကားလေးလေမြို့တော်ဝင်ရုံမှာလက်ထပ်ရတာမဟုတ်ဘူးလက်မသွားထိုးလေတခါလေလက်ထပ်စားတော့မှလက်မတနိုင်ပြမယူတော့ဘယ်လိုလုပ်မလဲမယူလို့မရအောင်တနိုင်တည်းမှာကိုလုံးချန်လုပ်လို့ရတယ်ယူပဲရှင်ကျမယူပဲဒါပဲအဲ့ဒါတော့အဲ့ဒါပြောတနိုင်တည်းမှာကိုယူရကိုချလိုက်ပါရပြီဒါပဲဟုတ်တယ်အရန်အဲ့ဒါပြောဒါပေမဲ့ဂိတ်မယူအောင်ဆိုဦးတော့ကားပတ်စီနေတာအဲ့လိုအရန်ရိုးသားတယ်ယူသူမဟုတ်သူအမိုးဖွင့်ကားစီးရသူအရင်ကြိုက်တယ်လေအဲ့တော့သူနဲ့တူတူလိုမျိုးမှာတွေ့ရပြီးတော့ကိုမာရီယိုနဲ့မျိုးလေးဒါပေမဲ့ကျမသာဆိုလို့ရှိရင်ယူခိုင်းမှာရှင်ကျမယူပဲရော့ဒီမှာဘောပန်ဒီမှာစာချုပ်ဒီနားမှာလက်မှတ်ထိုးလိုက်ပြီးတော့အဲ့ဆိုလို့ရှိရင်ကိုနဲ့ပိုင်သွားပြီလေဒါဆိုလို့ရှိရင်ဟုတ်တယ်မလားကဲခုဆိုလို့ရှိရင်တော့ဒါကျမတို့ရဲ့ဘုံမိတ် question ဘုံကတကယ်ကြောင့်တိတ်တော့မခတ်ဘူးဒီလားညီမလေးကကန်ကောင်းတာလေကန်ကောင်းတာဟုတ်တယ်ဘုံတော်မှာသူကကန်ကောင်းသွားတယ်ဘုံတော်မှာတိတ်ကမကွဲဘူးကဲအဲ့လိုဖြစ်သွားတယ်အခုဒါဆိုလို့ရှိရင်ဘာလို့မှလဲဆိုချစ်နေပြီလားချွတ်ခိုင်းတော့မှာပါမပူပါနဲ့အခုကကျမတို့ဒါညနေဖုန်းချွတ်မယ်ချိန်ရောက်လာပြီပါတယ် Okay အဲ့တော့လာချွတ်မယ်လေချွတ်ချင်နော်ချွတ်မယ်မလားယူကကျမတို့ကိုရင်လဲပြီးပုတ်လေးရောပုတ်လို့ရအောင်တော့စပင်းလေးထိမှာဆိုတော့အမအနောက်ကတက်ပြီးမှခဏလေး
ပြီရပြီရှေ့ကနေချွတ်ဆွဲချွတ်ရပြီစပင်းလေးမထီတော့ဘူးစပင်းလေးလာပါပြီသမီးမရလာပြီကဲအဲ့ဆိုရှင်မျက်နှာလေးပုတ်ပုတ်ထိုးမလားလုံးလားအဲ့ဒါရောရနေပါမယ်ပြီလေးနဲ့မဟုတ်ပြအောင်လားရလားမေးစီမှာနှခမ်းနေပေးနေရဲ့ပေးမလုပ်ပေးမယ်ဟာအဲ့လိုမျိုးကျမတို့လှပပေးလေးငင်းနေမပြုံးနဲ့ဟုတ်ပါလားခက်နေရပါပြီအောက်စခုကြပါပြီကဲအခုဆိုလို့ရှိရင်ကျမတို့မျက်နှာဖုံးရှင်ဘယ်သူလဲဆိုတာခံမှန်းတဲ့အချိန်ကအခုကတော့ပြည့်သွားပြီဖြစ်ပါတယ်အခုမျက်နှာဖုံးရှင်ဘယ်သူလဲဆိုတာကိုကျမတို့ပြရင်းနဲ့ခဏလေးဘယ်လိုလေးကြိုင်ထားတော့မှန်တဲ့အဖြေမှန်တဲ့သူတွေ9ယောက်ထဲမှာကျမတို့ပြန်ဟုတ်ပါဘူးအဖြေမှန်တဲ့သူတွေအများကြီးထဲမှာကျမတို့9ယောက်ပြီပါအဖြေမှန်တဲ့သူတွေအများကြီးထဲမှာကျမတို့9ယောက်ကိုပြန်ရွေးချယ်ပေးပြီးတော့လို့ရှိရင် Telenor Mobile Data Gift Mobile Data Gift အမှစကားတွေမပြီးတော့ဘူးနည်းနည်းရမ်းတုံပြီးတော့ Mobile Data Gift 2 GB လက်ဆောင်ပေးတော့မှာဖြစ်ပါတယ်ကဲထောင်ဆိုရှင်ညီမလေးအစင်းသင်းဖြစ်ပြီလားစင်တင်မယ်အဲ့ဆိုတီလုံးလေးနေသွားရင်ညီမလေးမျက်နှာဖုံးလေးချက်လိုက်နော်ချက်လိုက်တော့ခွာချလိုက်မျက်နှာဖုံးလေးကွာကြတာရေးပြောပြီးတော့ကဲအဲ့ဆိုကျမတို့တီလုံးလေးပြပါအောင်ပြီးတော့မီးပင်လိုက်ပြီးပါဖြတ်တော့မယ်အဲ့ဒါဆိုပြီးတော့ပေါ့ပဲနေသွားပြီကဲမျက်နှာဖုံးချက်လို့ရပါပြီဟုတ်ပါရဲ့ရှင်ကျမတို့ actually ကိုလေးဖြစ်ပါတယ်ကဲထိုင်လို့ရပါပြီရှင်ထိုင်လို့ရပါပြီအားလုံးလည်းမှန်မယ်လို့ထင်ပါတယ်ဒါပေမဲ့အခုအဖြေမမှန်ဘူးဆိုလို့ရှိရင်လည်းစိတ်မပူပါနဲ့ကျမတို့ခဏလေးလာမယ်အပိုင်းမှာကြာလို့ရှိရင် game တွေကစားရင်လည်းနောက်ထပ် Telenor ကပြီးမယ် mobile data gift တွေအများကြီးရှိပါသေးတယ်အဲ့ဒါကြောင့်မလို့ကျမတို့တတိယပိုင်းကိုလည်းစက်ကြည့်ကြပါလို့ပြောချင်ပါတယ်ရှင်ခဏလေးပြန်ပြပါမယ်နော်ချက်ချင်းယူ 300 GB ရင်ကုန်စရာပိုဒေတာဆုလက်ဆောင်တွေရယူဖို့ Telenor ရဲ့ Share ရှိ Plan 1500 MB ကို1599ကျပ်တင်နဲ့ My Telenor မှာဝယ်ယူပြီး Max Singer လေးနဲ့အတူ Share ရှိလိုက်ပါပြန်လာပါပြီအခုဒီတတိယပိုင်းအတွက်ကတော့ ဆော့ပေးမဲ့ game လေးက Who am I နဲ့ကိုဘယ်သူလဲပေါ့အဲ့ဒီဥစ္စာလေးကိုလေးကိုနာမည်တယောက်လူပညာရှင်တယောက်နာမည်ပြလိုက်မယ်သူဟာမင်းသားလည်းဖြစ်ဖြစ်မယ်မင်းသမီးလည်းဖြစ်ဖြစ်အဆိုတော်လည်းဖြစ်ဖြစ်ဖြစ်ရှင်ဖြစ်မယ်ကွာသိလားနော်အဲ့ဒါဟာကိုနာမည်လေးပြလိုက်ရှင်ကိုလေးကနေပြီးဒီလူဘယ်သူလဲဆိုတော့ပြည့်သိအောင်လို့ခမားလို့လွှဲအောင်လို့ကိုကသိအောင်ဆောင်ပြရမှာစကားလည်းပြောလို့ရတယ်အမလည်းလုပ်ပေးပါမယ်အမကပူနေမှာလို့ကျမတို့ဒီ game ကစားလို့မှန်သွားတယ်ပြင်မှန်တဲ့သူတွေတွေကမှကျမတို့15ယောက်ကိုပြန်လေရွေးချယ်ပေးပြီးတော့လို့ရှင် Telenor Mobile Data Gift 2 GB အဆောင်ပေးတော့မှာဖြစ်ပါတယ်ဒီနိုင်ရရှိတဲ့သူတွေကိုလည်းကျမတို့ Messenger ကနေတစ်ဆင့်ဆက်သွယ်ပေးတော့မှာဖြစ်ပါတယ်ရှင်ဒါဆိုရင်ကိုလေးပဲပြီလားကိုလေးကခုနကမလို့ပြောတယ်ကျမတို့ဂျိုင်ကူကြီးမစငယ်သူကြောက်တယ်တဲ့သူတဲ့မင်းသမီးလုံးမဲ့ဆိုမကြောက်ရဘူးမင်းသမီးဆိုတာစေးစက်ကြရဇက်ရုပ်ထင်ရတယ်နော်ကဲလားကိုလေးထားမယ်ကိုလေးအဆက်ကြည့်တာဟာခီနာလေးဟုတ်ပြီလား Okay သူတိုင်းတော့စဉ်းစားစောတီလေးအော်ရုပ်ရှင်မင်းသမီးဖြစ်ပါတယ်ကျမတို့အဲ့ဒါပြောပေးတယ်ဘာလို့ဆို dialogue တွေပဲစစ်တာရုပ်ရှင်မင်းသမီးပါလေးဥစားရတော့ Okay ရုပ်ရှင်မင်းသမီးအော်သိပြီ तू အရန်နာမည်ကြီးရဟာလေဟုတ်တယ်သိရအဲ့ပြောမယ်ရုပ်ရှင်ပြောရမလားရုပ်ရှင်သိရပြီးတော့ရုပ်ရှင်ပြောရလားရုပ်ရှင် Okay ဟို तू တရုတ်လို့ပြောရလေ Okay အော်သိပါပြီငငယ်ကအီဖိုးကကျမကြီးကောင်းအောင်ဆိုပြီးတော့အဆက်လိုက်တာအီကြောမားပြီးတော့တကုံလုံးမြဲသွားတယ်ဟုတ်တယ် तू ကဘာလို့တဲ့မင်းသားတို့မေးလိုက်တာပေါ့လေဘာလို့လဲတရုတ်ဖြစ်ပြီးတော့သားမဲနေရလဲအော်ငငယ်ကအီဖိုးကလည်းကျမကြီးကောင်းအောင်ဆိုပြီးတော့အစားလိုက်တာလဲအဲ့ဒါအီကြောမားပြီးတော့အီကုံလုံးမဲကုန်တယ်အဲ့လိုဖြစ်တာပြီးတော့ရှင် तू ကsauce ခက်ဆော့ဆိုတာတရုတ်ဆောင်တာအရမ်းများရတယ်လေပြီးတော့ရှင်တခုခုဆိုလို့ရှိရင်ရောင်တတ်တယ်ဟုတ်တယ်မလားတော့ခက်ဆော့ဆိုတာအပကျွဲအဲ့လိုမျိုးဖြစ်ကုန်တာလေဟုတ်တယ်ဘလောက်ဆိုရင်တော့သိပြီလို့ကျမထင်ပါတယ်သိယူမလားဟုတ်တယ်မလားဟုတ်တယ်ကိုဆိုရင်တော့သိမှာလားသိရပါဘူးဘာဆိုကိုကတော်တယ်တဲ့ဟုတ်ပါတယ်ရှင်ဒါကျမတို့မင်းသမီးခိုင်သိန်းကြီးဖြစ်ပါတယ်ကဲနောက်တစ်ခုနော်ခဏလေးဒါမဟုတ်အမပြမယ်ညီဒီကိုအကုန်6လိုက်မဖတ်နဲ့ဒါအော် Okay ဒီတစ်ခေါက်ကတော့ပါလဲအဆိုတော့တရားတယ်ဆိုတော့ချစ်ကလေး
ကိုဟာလူချမ်းလေးပါ လူချမ်းကြီးပါ လူချမ်းလေးပါ ဟာလူချမ်းကြီးပါဟုတ်တယ်ဒီတော့ပြောလို့ရှိရင်တော့စကားရမ်းပြောတာကောင်းတယ်ကွာတဲ့အဲ့တော့တစ်ခုပြောလို့ရှိရင်လေကျွန်တော်တို့ဘဝမှာနေမြင့်အတက်အကျဘာဖြစ်ပြီးလို့ရှိရင်အပျော်ပါမင်းအဲ့တိုင်းလေးပဲလေဟုတ်တယ်မလားလားဆာဟုတ်တယ်အချစ်ကလေးဟုတ်တယ်အဲ့ဒီချင်းဟုတ်ပါတယ်ရှင်ကျမတို့အားလုံးထင်တဲ့အတိုင်းပဲဒါအဆိုတော့ချစ်ကောင်းဖြစ်ပါတယ် yes coffee ခါ hey ကဲတော့တယောက်ဒါအဲ့ဒါတော့နည်းနည်းခက်မယ်တွေ့ရ သိရအဲ့ ဟာအဲ့ဆိုဆွဲ လုံးလိုက်မယ်လေ လုံးလိုက်တော့ချ ပါလေ तू ကမင်းသားနော် အော်မင်းသားဟုတ်တယ်မင်းသားနော်မင်းသားပါ တော့ဟဲ့အောင်ကျင်းအောင်မင်းအဲ့လိုမျိုးလေစကားပြောရင် you know ကလက်ကြီးပိုက်ပြီးဆရာမထင်နေရလားဟုတ်တယ် နည်းနည်းလန့်နေရ လက်နဲ့ you I နဲ့ you နဲ့ဒါ this man is the you အဲ့တော့လုံးလိုက်ပါဆက်လုံးလိုက်တော့ ဟဲ့အောင်ကျင်းအောင်မင်းအဲ့လိုမျိုးလေ ဂျင်းအောင်ဆို तू ကနေစတာလား ဇန်ညုံမေးနေဇန်ညုံနေ အော်အဲ့လိုမျိုးလားဒါပေမဲ့ဂျင်းအောင် လေဂျင်းအောင်က तू ကသူ့ရဲ့ဟိုဟာ unique character ပေါ့ okay unique character အဲ့ဒါဆိုလို့ရှိရင် तू ဟာအရန်နာမည်ကျဲဥစားလည်းရှိနေရတယ်သိလား तू ကလူဆိုးအစိုးအတွန်းအပေအတေလေးလောက်တာလေ ဩ ဒီတပိတ်ဆောင်အရန်ကောင်းတယ်အရန်တော်တယ်မျက်နှာပေးတွေကသိလို့ရတယ်ပြောရလို့ရှိရင်ရုပ်ရှင်မင်းသားမင်းသမီးတော်များတော့မင်းသမီးဖြစ်လာပါလေဆိုတော့တရုပ်ဆောင်တော့သိလို့ရတာပေါ့ဟုတ်တယ်မလားနော်နောက်တစ်ခုကကြာ तू ကတက်တူးတွေလည်းရှိတယ်ဟုတ်တယ်မလားတက်တူးရှိတယ် တူပြည့် ဟုတ်တယ်ပြည့်ရှိ ဒါပေမဲ့ဂျင်းကောင်နဲ့တိလောက်ပါပြီ तू က အော်ဟလာကျင်းကောင်လည်းဆိုရှင်တိကောင်းတာအော်ဟလာအဲ့ဆိုလို့ရှိရင်ကဲ okay တိကောက်တိလောက်ပြီလားတိလောက်ပြီလားဒါပေမဲ့အချိန်ကအရန်ပို့ပြီးတော့ကျွန်မကို acting လုပ်ပြပါတဲ့မပြောနေရကိုကလည်းအရန်နဲ့လုံးဝရှက်နေတယ်တဲ့ကို acting လုံးမရမယ်ဂျင်းကောင်လောပဲပြောလို့မရဘူးနောက်ထပ်တစ်ခါတော့သူ့ထက်နောက်ထပ်နာမည်ကြီးရဲ့ကားရှိသေးတယ်လေ ဒါပေမဲ့ဂျင်းကောင်ကိုနာမည်ကြီးရနော် ဟုတ်လား original ဆိုတဲ့ဟာလေး original gangster လား အော်အဲ့မပြောတာပါအဲ့ဒီမှာသူတရုပ်ဆောင်တယ်လေဟုတ်တယ်မလားပါဟုတ်တယ်အဲ့ဒီအကွက်လေးတစ်ခွက်လောက်ပစိုးလေးတစ်ချက်ပါငါပစိုးနဲ့မှရမလဲ ကျော်ရတယ်လေအဲ့ဆိုဒါတော့ပစိုးပေါ့ကိုဖြစ်တယ်လို့လို့အဲ့လိုမျိုးပစိုးတွေဝက်တာမှာကိုနေလဲစားတယ်အဲ့ဆိုလို့ရှိရင် စပင်းလေးဒီလိုလှုပ်ပြီးတော့လေ ဟုတ်လားဆိုအဲ့တော့ဆိုဂျင်းအောင်ဆိုကြရသိနေတော့ပါပြီဟုတ်ပါတယ်ဒါကျမတို့ရဲ့ရုပ်ရှင်မင်းသားမြင့်မြတ်ဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ညီမလေးကကိုလေးကအဲ့လိုတင်းဆောင်ပြလို့ရှင်ကိုလေးကအဲ့လိုကြည့်ပြီးတော့ okay ဒီမိုက်ကိုလေးအဲ့လိုကြည့်နော်ကဲနောက်တစ်ယောက်ဒါမဟုတ်သေးဘူးခဏလေးကိုကမပျော်ဝါးနဲ့ဒါအော်သိလား သိတယ်ဒါပေမဲ့သူ့ကြောက်ပါသေးလားတရုပ်ဆောင်ပဲ သူ့ဟိုဟာတော်လို့လည်းပြောလို့ရတယ်နော် gay character များနော် gay character များတယ်ဟုတ်တယ်သူကအချောက်လို့ဝတ်တာလေအချောက်လို့ဝတ်တာများတယ်ပြီးတော့ तू ကမျက်နှာပေးရဆိုရှင်အဲ့လိုမျိုးကြုတ်ကြီးများတယ်ဟုတ်တယ်မလားဟုတ်တယ်ကျွန်တော်ပြီးတော့လေစကားလည်းမပီဘူးလေကွာသိရမလားအခုနမြင်းမြတ်နဲ့လေတကားဟွာဖြစ်ရိုက်သေးတယ်လေဗာလေမိသက်တစ်ဖွဲ့ဝင်လာလားဗာလားမသိဘူးလေကျွန်မဟိုတနေ့ Facebook မှာတွေ့ရတယ်ကျွန်မပြောနေတာကိုကလည်းဘာမှလည်းမမှတ်ဘူးကွာကိုရမ်းစိတ်ညစ်လာကိုဇန်ညိုလေးစဉ်းစားနေကိုလုံးလိုက်တော့တစ်ခုသူရမ်းနာမည်ကြီးသွားတဲ့ကာဘာကားရှိတယ်तू ကနာမည်ကအမြဲကြီးရယ်လေနာမည်အမြဲကျွန်မအမားပါကျွန်မပြောမလားကျွန်မမားတယ်ကျွန်မမားတယ် तू အကုန်ပေါက်တယ်လေအရန်တရုပ်ဆောင်ကောင်းလို့အေးဒါပေမဲ့တခုတော့လုပ်ပြမယ်လေကိုကအဲ့လိုမျိုးပြောနေလို့ပဲမရဘူးလေကိုကလည်းစဉ်းစားနေတာစဉ်းစားနေတဲ့အချိန်ကြီးကိုကစခြင်းနဲ့ပြောရယ်နော်ဒီဥစ္စာနည်းနည်းစဉ်းစားရမယ်ဒါပေမဲ့အမကကုပေးမယ်လို့ပြောပြီးတော့ဒီဥစ္စာ तू ကကုပေးနော်သူတို့ကွာစကြ2ယောက်လို့လောက်တာလေအခု1ယောက်ချင်းစီလောက်တာသွားသီလားအဲ့လိုမျိုးနာမည်ရောက်လဲ1ယောက်နဲ့ကျွန်မတိကျဆောင်ပြပါဆိုကျွန်မသူကအခုကျွန်မတော့မမှတ်မိဘူးဒါမှမဟုတ်တိကျဆောင်မှာ तू ပုံမင်းနေကျွန်မလည်းမသိတော့ဘူးအဲ့လိုမျိုးဖြစ်ကုန်တာသူအဲ့လိုမျိုးတခုဆိုလို့ရှိရင်စပင်းမညက်ချင်တာတော့ဗောအဲ့လိုမျိုးရုပ်ရှင်ထဲမှာသူအချောက်ဟာလည်းများတယ်မမီရလေတို့ဗောတို့အဲ့လိုမျိုးလည်းပြောတာလည်းများတယ်ကဲကိုဘာလို့မှလဲမမီရအမကပြောတဲ့ဥစ္စာပဲကိုကအနောက်ကနေလိုက်ရှောင်နေတော့မှာကိုရောင်စိမ်မဲလောက်တော့ရောင်စိမ်မဲလောက်တော့မှာလားကိုကျမတို့သူ့မှာရမ်းချစ်ဖို့ကောင်းတဲ့သမီးလေးလည်းတယောက်ရှိပါတယ်။သားလေးလည်းတယောက်ရှိရတယ်တွေ့ရဟုတ်လား။အဲ့သမီးလေးဆိုလို့ရှိရင်လည်းတော့အခုအနည်းပညာလှူရှားမှုလေးနည်းရှိပါတယ်။တော်တော်များသိနေပြီလို့ထင်ပါတယ်เนาะအဲ့ဒါဆိုလို့ရှိရင်ကျမတို့လူချင်းတော်နဲ့အရင်ဆုံးသူကစပြီးတော့ဒီလောကထဲဝင်လာတယ်ဟုတ်တယ်မလားထင်တာပဲเนาะပြီးတော့တဖြည်းဖြည်းနဲ့သရုပ်ဆောင်နဲ့အရန်နဲ့ကောင်းပြီးတော့သရုပ်ဆောင်နဲ့အစိုးရအရန်ကောင်းတော့ပါအဲ့တော့မင်းသားလိုမျိုးဖြစ်ပါပြီ။ကဲဒါဆိုလို့ရှိရင်သိပြီတော့ပြီလို့ထင်ပါတယ်။ဟုတ်ပါတယ်သရုပ်ဆောင်ခင်လိုက်ပါတယ်ရှင်။ကဲကိုကနောက်တစ်ခုကြည့်လိုက်နောက်တစ်ခုကြည့်လိုက်ကိုတည်းမထော်တော့ကိုဟုတ်တယ်ကဲနောက်ကိုသိလားအဲ့ဒါသိတယ်
အကျန်းတွေ့တာတော့မဟုတ်တယ် तू ကလည်းမင်းသားမလုံး အဲ့တော့ तू နာမည်ပြောလို့ရလား သူနာမည်ပြောမှာတော့ပေါ်ပြီပေါ့ရှင်နေတော့မိသားချမ်းသာကိုစိတ်မြဲပါစေအဲ့လိုပြောလေအဲ့ ဒီနေ့ကြောက်ရောက်လာမိသားချမ်းသာကိုစိတ်မြဲပါစေ တော်လည်းလက်ပိုက်ပြောတာ तू ကတော်လည်းလက်ပိုက် မိုင်းနဲ့လေမိုင်းနဲ့ပြော လို့လေကိုဒီနေ့ကြောက်ရောက်လာမိသားချမ်းသာကိုစိတ်မြဲပါစေကျွန်တော်ဆိုင်မှာ ဟာကနာမည်တွေပါထည့်ပြောတာမှာကျေးဇူးများကြီးပဲ မြောက်တစ်ခါမိတ်ဆက်လိုက်ပြီ no ဘာလို့လဲ you no အဲ့လိုဒါပေမဲ့တော်မြတ်ဒါဆိုလို့ရှိရင်သိပါတယ် तू တနာမှာ तू က memes ကရမ်းကိုထွက်တာ you နာမည်ပြောလို့ကျွန်မဘာမှဆက်လုပ်လို့မရတော့ဘူး you ဟိုကပြောအချိန်လေးကျွန်မတို့နည်းနည်းလေးဆွဲပြီးတော့ game လေးကစားပြီးပါတယ် you နာမည်ယူမှာစက်က30လေးမှာ chat ကောက်ပြီးတော့လိုက်တာပြီးတော့ you တော့လေ you ကျွန်မကိုလေလုံးပြောမလုံးနဲ့ you ကဲဒါဆိုလို့ရှိရင်ဟုတ်ပါတယ်ကျွန်မတို့ခုနစစိုင်းခန့်လိုက်ပြပါတယ်ရှင်နောက်ဆုံးတစ်ယောက်နာမည်ထည့်ပြောရင်ရိုက်မှာတော့နောက်က Okay ဒီကြောင်ထည့်ပြောတော့ အေးလို့ဒါအဆိုးတော့ဖြစ်ပါတယ် အဆိုတော့ဆိုတချင်းဆိုပြရမှာနော် ဟုတ်တယ် နော် တချင်းကြီးပဲဆိုပြလို့မရဘူးသူတချင်းဆိုပြတာနဲ့မရဘူး အဲ့ဆိုဘာလုပ်ရမှာ သူ့ရဲ့ဟန်လုံးပြမှာ သူ့ရဲ့ဟန်လုံးပြမှာ တရုပ်ဆောင်ခိုင်းတာ အမနာမည်ပြောလို့မရအောင်ပြောရနော်သူအင်တာဗျူးတစ်ခုပြောပြမယ်လေ အမပြောနဲ့သူ့တချင်းကိုတချင်းဆိုဆို โอเคတချင်းဆိုရမယ်နော်သူတချင်းအဲ့တချင်းတော့ပြီးတော့ကင်မရာကြီး ရှင်တဲ့မှာဘာလို့ခမထား လွတ်လပ်ခြင်းလို့ယူဆောင်ွား ဟဲ့တူရဲ့အသားသိလိုက်ရတယ်ဟဲ့တူရဲ့ဟဲ့အသားတူရဲ့ သူများလို့ချင်နောက်တာဘောတော့တော့ကတော့ချစ်သူလေးကိုနာဟာတကယ်တူရဲ့ဟဲ့တူရဲ့ဆော့ဆော့လိုက်လားဆော့ရမ်းကြိုက်ရေးဆော့တော့ရှင်နဲ့မဖြူရောက်လေးပါစတူလေးရေယုံနိုင်မှာ အမလက်ခနဲ့ပါဇက်တဲ့လက်တွေထိုးထဲတာမင်းလေးကိုရှင်မတိတ်ချလို့မင်းလေးတပတူမ စိတ်မဝင်စားလောက်တာတမျိုးမထင်ပါနဲ့ကျမဘက်ဖြူရမ်းချစ်တာသူကရမ်းနာမည်ရတယ်ခုသိသွားပြီဒီလောက်ချင်းဆုံးပြနေမှာတော့ဒီယုံကြည်ရတယ်ဆိုတော့ဟုတ်တယ်လေဘက်ဖြူလေဟုတ်တယ်မလားသူကဘယ်အင်တာဗျူးကိုလုပ်ပြချင်တာလဲယူက အော်ဖြူက တူရဲ့ဒါကြရရတယ်ဆက်တော့ဟာယူကမွင်နော်လို့ပြောတာလို့လည်းသိလေလုံးလိုက်ပါအဲ့အရန်နာမည်ကြီးသွားရမ်းတော်ရလားဟုတ်တယ်သူနာမည်ကြီးသွားတာအဲ့အင်တာဗျူးရတယ် ဟဲ့ဘလို့ဖြူက လူကြီးอ่ะโอ้บลอ่ะ ချစ်လို့ပါ sorry ဟုတ်တယ်ရချစ်တယ်မဖြူရချစ်တယ်เนาะကဲပြီးတော့လို့ရှိရင်အခုဟုတ်ပါတယ်ဒါဆိုလို့ရှိရင်ပြောတာမှန်ပါတယ်ဒါကျမတို့ဆိုတော့ဖြူကျော်သိမ်းဖြစ်ပါတယ်ကဲအစီအစဉ်မပြီးခင်မှာတဲ့မထိုင်ခင်လေးကိုလေးရဲ့လက်တလုံးအမှုပညာလှူရှားမှုလေးကိုလက်ပိုက်ပြီးတော့ပြောစီပြောလို့ရဘာလို့ဆိုကိုကလက်ပိုက်ရဝါသနာပါတယ်လေခုနကချင်းလုံးလက်တွေပါတယ်ဆိုတော့အဲ့တော့အမှုပညာလှူရှားမှုလေးကိုလေးရဲ့ဟာလေးပြောပြပါကိုရဲ့အမှုပညာလှူရှားမှုကတော့လောလောဆယ်တော့ commercial လေးပဲရန်ကိုဗစ်ဆိုအရင်လှူရှားလို့မရသေးဘူးအဲ့အိမ်မှာပဲကျမတို့ mask အုပ်ပြီးလှုပ်တာပဲကျမတို့ချတယ်ကျမတို့ဘာလို့ဆိုတော့ပတ်ဆိုင်ရှာရမယ်မရဘူးဒါပေါ့ဟုတ်ပါဒိုင်ရှိုလေးရှာဒိုင်ရှိုလေးရှာအဲ့ဆိုရင် time ပြီးဆက်ပြောလို့ရတယ်အဲ့တော့ commercial ရိုက်တယ်ဆိုတာဘာ commercial ရိုက်တယ်ရိုက်ပါလေရိုက်နေလေအဲ့လားပြောဟိုတနေ့ကဆိုတီးကြော်ညာတစ်ခုရိုက်တယ်ပေါ့နော်တီးကြော်ညာအော်တောက်တဲ့တီးကိုပြောတာအော် okay နောက်တစ်ခုက cosmetic ကြော်ညာတစ်ခုကိုစလုပ်ခဲ့တဲ့ cosmetic ကြော်ညာတစ်ခုပဲသူ new products လေးထွက်တော့ရိုက်ထားတယ် okay ပြီးတော့အဲ့ဆိုမင်းသမီးလုပ်ဖို့လည်းရှိတယ်ဒါပေမဲ့ကိုကအဲ့လိုလေဟို director ရှင်းမှာကိုဒါရလို့ဖိတ်သွားလို့ဆိုပြီးအဲ့လိုမျိုးတော့ဦးမှာလားကိုအော်အဲ့ဒါမမေ့တော့လေကိုဒါရလောနဲ့ကိုလေokay ဟိုကသူများဒါရလောမလို့မေ့တာကဲဟုတ်ပါပြီဒါဆိုလို့ရှိရင်ဒီနေ့လာပေးတဲ့ကိုလေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်အများကြီးလည်းထပ်ပြီးတော့အောင်မြင်ပါစေဒီထက်မကလည်းပို့ပြီးတော့လှနိုင်ပါစေနော်ဒါဆိုလို့ရှိရင်ကိုကအခုပြီးတော့မယ်ဆိုတော့ကိုရဲ့ပိတ်သက်လေးကိုနည်းနည်းတော့နှုတ်ဆက်လိုက်ပါအောင်ညီမလေးအခု live ကိုကြည့်နေကြရတဲ့ပိတ်သက်ဒီအားလုံးကျေးဇူးအများကြီးတင်ပါတယ်ကိုလည်းဒီထက်မကချစ်ပေးပါအားပေးကြပါလို့ပြောချင်ပါတယ်တတဒီထက်မကချစ်ပေးပါတယ်သူတို့အခုရဲချစ်နေတာပေါ့လို့ပြောလားဟုတ်တယ်ဒီထက်ပို့ပြီးအချစ်တိုးရမှာဟုတ်ပါတယ်ရှင်ကဲဒါဆိုလို့ရှိရင်ဒီနေ့အတွက်လာပေးတဲ့ Ashley ကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျမတို့ဒီ season လေးကိုကြိုက်တယ်ဆိုလို့ရှိရင်အပတ်စဉ်စနေတနင်္ဂနွေနေ့တိုင်းမှာည9:00 နာရီတိုင်းမှာကျမတို့ The Mask စင်ကာမြန်မာ online page ကနေလာပါတယ်ရှင်ကြည့်ဖို့ကိုလည်းပြောချင်ပါတယ်ပြီးတော့နောက်တစ်ခုထပ်ပြောချင်တာကကျမတို့ The Mask စင်ကာ season 2ဟာဆိုလို့ရှိရင်မကြာမီချိန်တွင်းမှာကျမတို့ TV ဖန်သားပြင်မှာကိုရောက်ရှိလာတော့မှာဖြစ်ပါတယ်အဲ့တော့ကြောင့်မလို့လည်းစောင့်ကြည့်ပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဒါဆိုလို့ရှိရင်နောက်တစ်ပတ်မှာပြန်တွေ့ပါမယ်နော်